就下面撒脱了啊，给我也撒你了，不来来好吧，给把一下面给老撒到你老婆啊，这个别搞了，那完了吧，完了吧，来秘密给我吧，高高高吧，让你上完好，给后半段上面不就脱了，给出来一点脱不了，来完吧，拿到拿到拿到，给 Friday 三百个，快点做！不怕也没老板呢。过去的好多今天都跑偏了，过去几天。白三百吧。三一的，白三一的，白三一的，白三一的。Okay, okay, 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 okay,
ဟုတ်လားဗျာဟုတ်ပါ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 ဟုတ
啊，先跳起来，装到外头翻一下吧。是啊，你家的。你也是那个有气感的，那有点翻一下吧。我亲自给你弄一个。两块吧，两块吧。好的，过六月，把一十一年买的家了。快点吧，快点吧，快点吧。好的，把一十一年买的家了，不会错。快点吧。不会了，我们三个人辛苦你，这小的比你，闺女嘛。我买的装修，那快，那快吧。Friday 上面表演了，要快点！要十八个八一，两个快点吧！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 哪里呀？就是你嘞！快 ！OK 吧？快吧！快点，兄弟们！哎呀，这队没搞住吧？那破玩意儿！老板，那把鱼快一点吧，快一点吧，那快了吧，来，来，不接我多呢，来，这说的不接你妈的，好不了是吧？那如果你老板的贵的嘞，我爱这个狗呀，不能面对的嘛，对呀，三百块阿姨，你也不好意思的，对啊，哎，我叫呗，我阿姨不变啊，我一年做一年，哪里嘞？项目对外企的呢？没丢过，你说摆面的肯定就是，你摆那嘛，你摆也不好，特别啥子个，你看看出来吧，老板。好卖咯，好卖，家里家里。来快吧，来快吧。好卖零啦。哦，给王快吧，王快不多个咯，王快吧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 ，哦，过去的多快吧，喏。
ဘိုင်တော့နောက်ပြန်ပွဲဖြစ်ပါနော်ဘိုင်နဲ့ကြော်မြော့နဲ့ပါနော်ကြောက်တိုင်းနဲ့ရဲထက်ပါနော်တဘောက်ထိုးတဘောက်တက်ပါနော်ဟုတ်ကဲ့ပါကောင်းရဲ့ဆက်ပါတော့လိတ်လိုက်ရှင်းတော့တကယ်ကောင်းတယ်နော်ဆိုက်ပါတော့ကောင်းပါနော်ကြားတော့ကြားပဲဒါမှတက်တက်လို့ကြားပြီကောင်းပါလေနော် Friday ကဲဟောပါရဲ့ဆက်ဆိုင်ရှင်းဝေးဝါးပြီးဆက်ဝေးမောဆက်ဝေးမောဟုတ်ပါဗျာဟုတ်ကဲ့ပါကိုပြေ7 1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 7 1 1ပါဟုတ်တယ်ကွကျွန်မနဲ့ရေထဲမှာကျော်ကြီးနဲ့ဘာလို့ရှိပဲเนาะမင်းပြန်ပါ7 1 1ပါဟုတ်တယ်ကွစားပြီးနဲ့တိုင်ပတ်နေပါเนาะဟုတ်ပါအဟုတ်လားကျောင်းခန်းလေးပြောလိုက်ပါဟောပါအဲ့ဝဲကိုချေသွားပြီเนาะဝဲမှာပြေးလာပါเนาะဟောပါဖုန်းထားတယ်เนาะ7 minute site ချင်းလိုက်เนาะအဲ့ဝဲမှာဘာရဲ့ပြောင်းပြန်ချုပ်စာပြရတော့စုံတော့ဘာကြီးရတော့တော့46ဘူးလောက်ရှိပြောင်းပါတော့အောင်ပါ18ပါ18 18ပါဟုတ်ကဲ့ဦးကျော်တိုင်ဘာရဲ့တစ်ဖက်ကကြိုက်မှဆက်လို့ရတယ်နော်ပြောင်းပါတော့ဘာကြီး18ပါ18ပါအဲ့ဒီကိုစက်အကိုလေးကြိုက်မှတ်ခက်လို့ရတယ်အကိုနော်ကျောင်းတိုင်းတို့အေးဝါပါရွှေတဲ့တို့ပဲမရက်ပြန်ပါပါနော်ကိုနေမင်းဝါ8ပါဝါ8ပါအေးဝါ8ပါဒီလိုရှိရတယ်အေးဘာကြီးစက်ရဲ့ဘိုင်ငါးပဲနေမှာဖိုင်းတော့ဒုက္ခရောက်နေတယ်နော်ကြည့်တော့ဗာကြီးကတော့8 1ပါ8 1ပါရတော့ခိုင်းလို့8 1ပါဟုတ်ကဲ့ဒီနေ့စပါ8 1 8 1 8ပါနော်8ပါဟုတ်ကဲ့လိမ့်မယ့်အချိန်ကကောင်းတယ်လားဟုတ်တယ်ကုမင်းဦးကုမျိုးဦးကုမျိုးဦးအောင်ပြီ။နံစေး8 1ပါ8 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 1ပါဟုတ်တယ်သူတို့တင်းခက်တယ်ဗျာ။လိမ္မာရေးစားပြပြောင်းလို့ပြန်ပြီ။ဥပကစားပြက16မျိုးလောက်ပြည့်တယ်9 1 9 1ဆိုတော့ပြစ်သွားပါပြီเนาะဟုတ်တယ်ကိုမင်းခင်9 1 1ပါကျွတ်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 
ိုးသွားပါပြီဗျာနော်တောင်ဆောင်တော့အေးတောင်ကိုဆရာလေးတောင်ကတော့ဇေဥစပောက်သွားပါပြီဗျာနော်တကယ်ဝမ်းသာတာတကယ်ပါဗျာဇက်ဝမ်းပါကိုတိရတယ်ဟိုင်းလေအဲ့ကောင်ကဘာကြီးအေးပြက်နေတာကိုသူကကွန်ဆယ်အေးပြက်ပြီးတော့ဝမ်းမလောက်ဝမ်းမလိုင်းလပါဝမ်းလပါကျောင်းရဲ့ရဲတဲ့ဘွယ်ကဒီနေ့မဟုတ်ဘူးเนาะမလက်ပြန်ပါတော့ဒါတဲဘွယ်ပါเนาะမျိုးဆောင်းလိုက်ဟောင်းပါတော့ဒိမ့်ပါဒီရပ်ဟောင်းပါလောက်ဝမ်းပါအာလောက်ဝမ်းပါဟောင်းပါဝမ်းတော့ဝမ်းလပါဒီကြောင်လေးတော့လက်ထဲလာပြောချင်တော့ဟာအသေးပါမနော်သူလက်ပါကျော်စိုးလို့မှတ်တယ်နော်မှတ်ပြီပြန်ပါသူကတန်စင်တန်ရောင်းစင်တမားလေးကျွန်တော်လည်းအဲ့ဒါမသိဘူးကျွန်တော်ချင်းခတ်တယ်လူမျိုးဆိုတော့ဘယ်လိုလုပ်ပါပြလဲကွာစိတ်ကန်တော့ကြရပါလို့ရှင်လက်တူပါပဲနော်လက်တူပါတူးလက်ပါတူးလက်ပါလက်တူပါတူးပါဟေ့ကြည့်ရအောင်ဆင်ပြေကျွန်တော်ကခြေလက်ပဲကျွန်တော်ပြောနေတာရှင်းပြီးတော့တူးလက်ပါဗျာတူးလက်ပါပါတူးလက်ချုပ်လက်ပါဟေ့လက်တူပါဘာကြီးထိလို့ပါကြံအရာမဟုတ်ဘူးဆက်ဆက်ပါတော့ကျွန်တော်ထိတ်ကိုခွဲစလက်တူပါလက်တူပါโอเคကိုတင်းမစားသေးပါဘူးနော်ဒီလိုက်ပွဲကတော့ကျွန်တော်ကြွေးဝဲရှိနေပါတော့နော်ကျွန်တော်ခဲသားရှိွားကဲတောင်းပါနော်ကျွန်တော်တူလက်ပါတူလက်ပါအာရီဝါ။အော်မန်တော့ဒိတ်ပါ။ကောင်းပါရဲ့။ကျောင်းပါ။လက်တူပါ။ခဏလေးနော်။ဘူးကလက်တူပါ။ဒီပါပြီ။ပါရရမောဟိုင်းရတယ်ခဲ့တယ်သူလက်ပါဘိုင်းရှိတယ်သူလက်ပါသူလက်ပါနှစ်မဲ့ဆယ်မဲ့ပါဗျာနော်တော်လေးနေနှစ်မဲ့ကြာစီးရစက်တိခွဲနောက်ပိုင်းတော့ကလုံးရှုပ်နေဒီမှာကပုစံခေါ်တာတိုင်ပတ်ပဲဟုတ်တယ်ဘိုက်ဘိုက်လမ်းမကောင်းအယူငါဘိုက်ဘိုက်လမ်းကောင်းအောင်လုပ်ရတာကအဲ့လိုပဲဟုတ်တယ်ဆက်ရပြန်ဘိုက်ဘိုက်ရှိလို့ငါတော့ငါတော့ဒီလက်ကတော့ရတယ်ပါရဲ့3လက်ပါအောင်ပါလို့အမှတ်တက်နော်ကတိပဲကတိပဲ5000 6000အဲ့လိုရှိပြီးတော့ရပါတယ်ဘာဖြစ်လဲ3တက်ပါ3တက်ပါကနော်3တက်ပါဟောပါတော့ဘာကြီးကျန်3ပါဗျာဘယ်လိုလဲဘယ်လိုဘာကြီးလဲဘာကြီးလဲဘာကြီးလဲဟုတ်တယ်ကောင်းသွားရေ3တက်လာရင်ရောမောမှာပေါ့အပေါ်ရတယ်အောင်းမိုင်းနော်အောင်းမိုင်းလိုက်လို့3တက်ပါနော်မှတ်3လက်ပါလက်ပါလေးဆက်ပါဟေး
ပါနော်ဘာကြီးလက်3ပါဆယ်မက်3ပါနော်ဟုတ်ကဲ့3လက်ပါနော် Friday စပါပါဆယ်မက်မှာတင့်နေပဲနော်မက်3လက်ပါကိုကဖုံးလာပို့ပြီးတယ်ဟေးပါတော့ပြီပါပြီအဲ့ဘာနဲ့ပါတော့ပါရတော့လက်3ပါလက်3ပါလက်3ပါနော်ခဏမိုးလိုက်မလဲဟုတ်တယ်သူ့ကိုပြန်တော့ခိုင်းလိုက်ပြီအဲ့မလောက်ပါနဲ့ကြာသမားသမားကြီးတော့ဘာလို့ကန်တော့မရဘူးမထောင်ဘူးအဲ့ဒီကျမ်းပါဘယ်လိုလဲပုံစံတရားတော့ထင်တာလောက်ချက်လောက်ချက်ဆက်ပုံမျိုးပြောင်းရအောင်တော့ကတည်းကဟေးအော်မလောက်ဆိုင်ကြီးစားတယ်ဘယ်ပါလဲဟေးပြီးပါပြီဟေးပြီးပါတယ်ပြီးပါတယ်ကောင်းပါရဲ့နော်3ပါလက်3ပါအမလက်3ပါလက်3ပါနော်ဟုတ်တယ်ဟုတ်ကဲ့ခုကဖုံးတာလို့ပါနော်လိုင်းကြောက်ပါခုကဖုံးတာလို့ပါလိုင်းကြောက်ပါနော်ဟုတ်ကဲ့ကြားရခြေမစားဘူးလေအသားစားတာမြင်လို့ပါနော်ကြားရလက်တော့ကြားအမအဲ့ဒီကြည့်နော်ဒီခံတော့တယ်အခုကြည့်လိုက်ပါဘာသာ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 ဘနော်လူများရဲ့ဒီလိုလေးကိုနေနေနေပါနော်လုံးဝလိုက်ပါမခိုးလက်ပါအဲ့လေးမှာတော့ကောင်းလိုက်တယ်ပို့တာပါမခိုးလက်ပါဘယ်လိုမှမရဖဲရီဆာဗီရောဘိုင်းစမတလုံးပေါက်သွားပြီနော်ဆိုးရဆာဗီတွေလာပြီနော်ကျောင်းဝကျောင်းလိုက်တယ်ပဲပြီးတော့ပါပြီ။ဘာလို့ဒီကောင်မှရှိတာမရှိဘူးနော်။ကြည့်ရည်တော့ဘယ်လိုလဲ။ကြည့်လာတော့ဘာကြရည်တော့ကွဲရှိတော့မယ်ကျောင်းလိုက်နော်။ဟောပါတော့ဘာကြီး left fight ပါ။မှ left fight ပါ။ဟုတ်ကဲ့ပါဗျာ။တောင်းအောက်ကပါ။ဟုတ်တယ်ကြ။စာပဲချိန်မောဖိုင်လက်ပါဟုတ်ဒီမျိုးအချင်းဝင်ခွင့်မယ်ဟုတ်ကဲ့ပါနော်ဟုတ်ဟောပါလေအင်းတကယ်ဟောဘောလုံးကိုပြန်ရတော့ဘာကြီးလဲတိုက်ကြည့်ကျွန်တော်အိုက်တော့ပါနော်ဟိုဘက်ကဘာကြီးလဲလက်ဖိုက်ပါကျွန်တော်ကလည်းနော်တကယ်လိုက်ပါတကယ်ကောင်းပါတယ်ဗျာလိုက်ပါဟုတ်ကဲ့ဦးပြောတင်ပါမတန်းဖိုက်ပါမီပါပြီဖိုက်တက်ပါမဖိုက်တက်ပါဟုတ်တယ်ကိုကောင်းပါတယ်တက်ပါလေးရတယ်နော်ဘယ်ရမလဲရတာမဟုတ်ဘူးဗျာကဲကျော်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 အေးအေးပါဘခိုးတိုင်းမှာလက်ပဒန်းက30လားအားပါဘူးလားအဲ့ဒါလက်ပဒန်းပဲကဟိုက်လက်ပါကျားပါဟေးလက်ဖိုက်ပါလက်ဖိုက်ပါဟုတ်တယ်ကိုငါခါတာလက်ဖိုက်ပါနော်လက်ဖိုက်ပါလက်ဖိုက်ပါဟုတ်ကဲ့ဦးချိုက်ဟေးဘာဟုတ်ပါလဲကောင်းပါလေနော်ဖိုက်လက်ပါဖိုက်လက်ပါနော်အမဖိုက်လက်ပါဟုတ်တယ်ဦးတရားရေဘွင့်ကြလိုက်မယ်ချက်လာနေမယ်ဟုတ်ဟေးတော့အမဘာကြီးစားပြီးကိုမရှင်မဲ့လေလူလေးရေဘွင့်မရှင်နော်ကျန်တဲ့ရေထက်ပါ
သူကြော်ကြီးနဲ့ဘာကြောင့်လဲဘာရှိရနော်ကျောင်းလိုက်ဘယ်ဒီနေ့မဟုတ်တော့ရက်ရွှေလာပါတယ်40ရက်ကနေနေတာကျွန်တော်မသိတော့ဘူးနော်ရက်ပါဒီမှာ39 40 39နေနေတယ်39 40နေနေပြီးတော့တော့ကိုလေးကိုပြရအောင်ဟေးဟာဖတ်ပါရဲ့ပကင်ကဲဆင်းလက်ဖြစ်သွားမယ်ဆင်းလက်ပါနော်ဟုတ်ရောတမချင်းကြီးရောလိုက်လာရောနော်လိုက်အောင်ရှယ်လေးနဲ့အားပေးလို့ရပါတယ်လိုက်လာနော်ကဲခေါက်ဆိုးလေးကိုခုခုလေးချင်းခေါက်ဆိုးများဖြစ်လားဟမ်လို့ရှိတယ်ဘာရဲ့ဆက်ခုလေးခေါက်ဆိုးခေါက်ဆိုးဒီမော်ဒယ်ဆက်ဆောင်ဘောကြီးဘောမရဘူးဘောတဆယ်မျိုးတော့ဘောမရဘူးဟေးဟေးဆက်နေရပါဘူးဆက်နေရပါဘူးဟေးကျော်ရေးဖရိုက်ဒေးကိုကျွန်တော်ကိုယ်နေနေမှာလေတော့ဆံမိုးတွေတော့ကဘာမှကြီးလို့ရမှာမနော်ဆံမိုးကဘာမှကြီးလို့မရဘူးဟုတ်ကဲ့ဆက်နေရပါဘူးဟုတ်ကဲ့ဒါပေမဲ့လည်းဆက်နေရပါဘူးဒီဘက်ပြီးရင်ကြော်ရုပ်ပဲရှိမှာနော်ဘာမှမဟုတ်ဘူးဘုန်းကြီးရောက်ရင်ပြောက်ခဲ့တယ်မဲထဲထဲမှာလေ7 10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 ဘာရှိစားပေးပါဘောက်တော့ဘောက်တော့ကိုရတယ်ဟုတ်လားအေးဒါပဲကိုရတယ်7တက်မှာဘောက်တော့ဘောက်တော့ရတယ်7တက်မှာ7လက်ပါဗျာနော်ဒီမတင်ပြတော့ကျွန်တော်ကိုရတယ်ဟုတ်တယ်ကိုကျော်လို့ဆက်ပဲရှိရမှာနော်7 7မှာ7 7မှာအော်ဘောလေးရေးစစ်ဆက်သွားကြော်ကြီးကလေးလေးကြောက်ကြောင်းဟပကတော့ဘယ်သူနဲ့မှမသိဘူးနော်ဟုတ်ပြီတော့တော်ရပြီဟုတ်ကဲ့ဒီလိုလေးတော့မသိတာငါပဲအစ်စ်စီစီအေးကြောင်းတယ်ကြောင်းလို့ပြန်အောင်ပါတော့အောင်ပါseven လက်ပါအေးဝေးပါဘောเฮ้ยเอาเว้ยเฮ้ยที่ไหนที่ไหนจ้าผิดตัวอยู่เอ้ยแล้วผิดตัวอยู่เนาะบายโร่เนาะแล้วมาเนาะจั่นเลยเว้ยเนาะแล้วป่ะได้ๆๆจริงๆโอเคโอเคเอ้ยแล้วป่ะเราจ้าเนี่ยตะกี้เราได้เลยเนาะพอชุบดิเอ้ยแล้วป่ะเนาะบายโร่เสร็จแล้วโชว์ Friday โอบายโร่ก็ชิมาครับโอเคป่ะเนาะชิบาเลยครับပတ်တန်ရှိပါရဲ့နော်ဒါတော့ဒီထက်ပါလေနော်နောက်ကျိုးတွေတရားထိုင်နေတော့ပြန်လာတော့အဲ့ဒါပါဆုံးဆုံးရှိမှာဘိုင်းရိုးဆက်မှာပါ Oh my god ဘိုင်းရိုးဆက်ပါလိုက်ပါဆက်ပြီးတော့ပို့သွားလိုက်မယ်ဘိုင်းရိုးဆက်ပါဘိုင်းရိုးဖြစ်သွားပြီနော်ဘိုင်းရိုးဘိုင်းရိုးဆက်ပါဆုံးနေစစ်တယ်မလဲလိုက်တာနော်ဒီမှာနံပါတ်လေးနဲ့ကိုနံပါတ်လေးပြရပြီနော်ကိုဟောလားကွာလေးလေးလေးလက်နိုင်ပါလက်နိုင်ပါလက်နိုင်ပါကျတိတို့ဒီဒီပေါ်တုံးတုံးလောနာပါဗျာကိုလုံးလက်နိုင်ပါရှိပါလေလက်ရှိတယ်ယူဆောင်ရတာမဟုတ်ပါဘူးဗျာတော်ပါတော့ဘာလဲတက်တော့ကြာလို့ရေရှိတဲ့
တော့တူပါရဲ့နော်ဆက်မတူပါဘူးလိုရရှိသေးတယ်နာတော့နေနေလို့ရတယ်။အားကြီးတော့တုံးပါနော်ဆက်ပြီးတော့ဒီလောက်ဆက်ပြီးတော့ပါတော့။ဒါဟောပါမယ်နော်။ကဲဆက်မတူပါ Friday Saturday ။ဟေး Friday တက်ပြီးပါပြီ။ช่วยเราครับรู้สึกเหมือนกันนะครับโลเรชินเดล่าโซโซออกไปโนรอดูด้วยนี่น่ะอนัยยะแกเนาะอีกนัดอยู่อ่ะครับเลเวลแต้มมาเลเวลแต้มเลเวลแต้มมาครับก้องนะครับยัดอีกเสร็จดิเจ๊บ้าจานเลเวลบ้าถั่วละเนาะเจ๊บ้าโลชินเดล่ะ1ဒီဘက်က Friday နဲ့ဆက်တယ်ဗျာ။ဟုတ်ပါပါ။ဒီဘက်ကတော့ဒီဘက်က Friday နဲ့ဖတ်မိပါရဲ့နော်။ဒီဘက်ကတော့နော်။ကဲဒီဘက်ကတော့ Friday နဲ့ဆက်ပြပါ။တော်ရှိသေးတယ်တွဲတက်ပါဗျာမတွဲတက်မအောင်တွဲလက်ဖြစ်သွားပြီနော်ဟေးဟေးဟေးတွဲပါလက်တွဲပါနော်ဟုတ်တယ်ဟုတ်တယ်ဒီလေကောင်းနေရဟုတ်တယ်ကိုဒေးလေးနော် Friday night ကတော့ကျွန်တော်တို့ရဲ့ဂျူရန်မှုကိုတကယ်ချီးကျူးအောင်ပါကြနော်လက်ပြေးပြလိုက်ရောနော်ဟုတ်ပါကျွန်တော်လက်ပြေးပြသွားပြီဟုတ်တယ်ကိုဝင်းလေးနော်ဘာကြီးကဘာကြီးလဲဆိုတော့တလုံးနေကြပါစားမပေါ့အဓိကတော့ဟုတ်ပါဘယ်တော့ပေါ့ပြီးတော့ဟာဒီကုန်သွားတာလားညာဆိုကျုံမတိုင်းတော့ဟာဘာကြီးလက်တွဲပါနော်ဘာကြီးရတော့ဆယ်မနဲ့ရက်တက်နေရဗျဟုတ်ပါအောင်ပါပေါင်းပါလေအောင်ပါတွဲလက်ပါနော်တက်ပါဒီကောင်ခေါ်ကြနော်ခေါ်ပါလေတွဲတက်ပါနော်တောက်ကြရယ်စားပစ်တွေလုံးလုံးဟုတ်ပါတွဲတက်ပါမလည်းဟုတ်ပါဟာဟာလာဟုတ်ပါအဲ့ဒီလေတမောကျောခေါ်တာကျွန်တော်လိုက်ကြတယ်ပြတ်တယ်ပြီဘာထားကြည့်ပါအေးဟုတ်လက်ပါဟုတ်လက်ပါနော်ဟုတ်ဟုတ်လက်ပါမဟုတ်လက်ပါဒီလိုလည်းဟုတ်ပါဘူး။ဟုတ်ကြပါ။ဒါပေမဲ့နှလုံးလေး။ဟေး။ဝင်လာကြပါရော။ဟုတ်လား။ဟုတ်ပါပါ။ဟုတ်ကြပါ။ဟောရဘာရကြပါနော်ဘယ်နော်။ဟုတ်ရအောင်လုပ်ပြီးပါလေ။ဟယ်လို။ဆက်နေ။ဆက်ရှိတယ်။ဒီကတော့
်တယ်ကျောင်းတဲ့ရေရောလည်းမရဘူးဆယ်ချောက်တွေတကယ်ကောက်သွားပြီလို့နော်ဒါဝဲကျဘာလို့လဲရှုံးသွားတယ်ဆယ်ချောက်တွေနဲ့ဆွဲတာကုန်မဲကဲအဲ့ဒါလေးတော့ခေါ်ပါဦးအေးလို့ငါ့လည်းရှုံးသွားတယ်ကျေးဇူးတင်ပါတယ်ကျွန်တော်အောင်ပါပြောပါမယ်ဆက်လို့ဆက်လို့ကဲအားလုံးကျေးဇူးဘာဝဲဒီလိုဘွဲဆောင်မော်ဆက်ဘွဲရှိမော်ဘာလို့နဲ့တော့မလဲဘာလို့အမှတ်ပြရောနော်အားလုံးကျေးဇူးတင်ပါတယ်နော်အေးဟုတ်တယ်ကျောင်းတိုင်းတို့ကြောက်ကြောက်တို့ဆက်ပွဲရဖြစ်တော့ရရှိမှာလေဟုတ်ကဲ့ဟုတ်ကဲ့အားလုံးကျေးဇူးပါပါနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ငါချင်းပါပဲဆက်ပွဲရှိဆက်လက်ပြောင်းပါဟုတ်တယ်ဟုတ်တယ်ဆက်ပွဲတော့နော်ဟုတ်ကဲ့အားလုံးပဲနော်နောက်ထပ်ဘယ်လိုဆက်ပွဲတွေဖြစ်မလဲဆိုတော့ဆက်လက်အားပေးကြအောင်ပြော